ကျမတော်မူကြပါစခင်ဗျာဖေဖော်ဝါရီလ28ရက်နေ့လည်ခင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ဝေယမရင်းမပင်မြို့နယ်မှာစစ်ကောင်စီတပ်ကရဟရင်လေးစင်းနဲ့ပြစ်ခတ်နေပါတယ် KIA ကတိုက်ခိုက်လိုက်တဲ့ကာမိုင်းလမ်းစုံစစ်စေးဂိတ်စစ်ကောင်စီတပ်တွေရုတ်သိမ်းသွားပါပြီမြန်မာနဲ့ယူကရိန်းပြည်သူလူထုနဲ့အတူရက်ဒီကြောင်းပြင်သစ်တန်ယုံကထုတ်ပြန်လာပါတယ်ယူကရိန်းငြိမ်းချမ်းရေးအတွက်ရုရှားဘီလီယံနာ2ဦးကတောင်းဆိုရဲဆိုတဲ့သတင်းနဲ့အတူဒီကနေ့နေ့လယ်ပိုင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းရင်းမပင်မြို့နယ်ဝစိမ့်တောင်ဒေသမှာဒီကနေ့ဖေဖော်ဝါရီလ28ရက်နေ့လယ်ပိုင်းကနေစတင်ပြီးစေကောင်စီတပ်ကရဟရင်လေးစင်းနဲ့ပစ်ခတ်နေကြောင်းမြောက်ရမပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံကမစ္စည်းမကိုပြောပါတယ်နိုင်ဝက်ကျော်ကြာနေပြီးအခုထိပြစ်နေတုံးပဲရဟရင်လေးစင်းနဲ့ပြစ်နေတာရမပင်မြို့နယ်ဝစိမ့်တောင်ရဲ့တောင်ဘက်ကျောရဲ့အရှိဘက်ကျောရဲ့မြောက်ဘက်ကျောရဲ့မှာပြစ်နေတာပါလို့သူကဒီကနေ့နေ့လဲ12နာရီဝန်းကျင်အချိန်လောက်မှာပြောပါတယ်မနေ့တုန်းကမနေ့ပိုင်းကရမပင်မြို့နယ်ချင်းမုံရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေရွာကိုမိရှို့ပြီးရဟရင်နဲ့ပြန်လဲထွက်ခွာသွားပြီးတဲ့နောက်အခုရဟရင်နဲ့ပြစ်ခတ်နေကြောင်းထွက်ပြေးတင်းရှောင်နေရတဲ့ဒေသခံကပြောပါတယ်အကြမ်းစစ်ကောင်စီကဘလောက်ပဲရဟရင်နေနဲ့လှုပ်လှုပ်ကျွန်တော်တို့တော်လှန်ရေးကပြီးဆုံးသွားမှာမဟုတ်ပါဘူးလက်လျှော့သွားမှာမဟုတ်ပါဘူးလို့မြောက်ရမပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံကဆက်ပြီးတော့ပြောပါတယ်စစ်ကောင်စီကရင်းမပင်မြို့နယ်ညောင်ကုန်းရွာနဲ့ချင်းမုံရွာဘက်မှာဖေဖော်ဝါရီလ25ရက်နေ့ကနေဒီကနေ့28ရက်နေ့အထိရဟရင်နဲ့ပစ်ခတ်မှုတွေကိုဇက်တိုက်ပြုလုပ်နေကြောင်းဒေသခံတွေကပြောဆိုချက်အရသိရပါတယ်ခင်ဗျာကချင်ပြည်နယ်ဘက်ကသတင်းနဲ့ဆက်ချင်ပါတယ်ကချင်ပြည်နယ်ဖားကန့်မြို့နယ်ကမိုင်းမြို့အနီးမှာရှိတဲ့စစ်စေးရိတ်ဂိတ်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေပြန်လည်ရုတ်သိမ်းသွားတဲ့အတွက်ပြည်သူလူထုတွေလှလှလဲ့လဲ့နဲ့တွာလာနိုင်ပြီဖြစ်ကြောင်းဒေသခံတို့ကပြောပါတယ်။ကာမိုင်းလန်းစုံကဂိတ်ဘလို့လဲတော့မသိဘူး။သူများပြောတာတော့လှလှလဲ့လဲ့တွာလို့ရပြီလို့ပြောတယ်။ဟိုတနေ့ကတိုက်ပွဲဖြစ်တာအဲ့ဒီဂိတ်မှာပဲလို့လဝါဒေသခံကပြောပါတယ်။အခြားကချင်ဒေသခံတို့ကလည်းကာမိုင်းစစ်စေးရေးဂိတ်ကတော့ခီးသွားပြည်သူလူထုတွေကိုစစ်စေးမှုတွေတင်းကြပ်တာတွေငွေကြေးကောက်ခံတာတွေကြောင့် KIA ကတွာရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ပြောပါတယ်ခင်ဗျာ။ကမိုင်းလဝါလမ်းဆောင်ကစစ်ကောင်စီစစ်ဆေးရေးဂိတ်ကတော့ဖေဖော်ဝါရီလ25ရက်နေ့မှာကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်ခဲ့ပြီးတဲ့နောက်ဖေဖော်ဝါရီလ26ရက်နေ့ကနေစတင်ပြီးတက်ဆုတ်သွားတာဖြစ်တယ်လို့ကချင်ဝေသတင်းဌာနကဖော်ပြထားပါတယ်နောက်ထပ်သတင်းပုဒ်အနေနဲ့မြန်မာနဲ့ယူကရိန်းနိုင်ငံကပြည်သူလူထုနဲ့အတူရက်ဒီကြောင်းမြန်မာနိုင်ငံဆိုင်ရာပြည်သစ်တန်ယုံကဒီကနေ့ထုတ်ပြန်လိုက်ပါတယ်မြန်မာနဲ့ယူကရိန်းပြည်သူတွေရဲ့ရပိုင်ခွင့်တွေနဲ့လွတ်လပ်ခွင့်တွေကိုအပြည့်အဝလေးစားလိုက်နာမှုရရှိဖို့ပြည်သစ်တန်ယုံကတောင်းဆိုပါတယ်လို့လည်းရေးသားထားပါတယ်မြန်မာနိုင်ငံဆိုင်ရာပြည်သစ်တာမတ်ကြီးနဲ့တန်ယုံဝန်ထမ်းတွေကမြန်မာနဲ့ယူကရိန်းအလံတွေကိုကင်ဆောင်ပြီးမြန်မာနိုင်ငံလွတ်လပ်ပါစေယူကရိန်းနိုင်ငံလွတ်လပ်ပါစေဆိုတဲ့စာသားတွေနဲ့ဆန္ဒထုတ်ဖော်ပြသထားတာလည်းဖြစ်ပါတယ်နောက်ထပ်သတင်းပုဒ်အနေနဲ့နိုင်ငံတကာသတင်းတွေဘက်မှာတော့တမရဗလာဒီမာပူတင်ရဲ့ယူကရိန်းနိုင်ငံကိုကျူးကျော်တိုက်ခိုက်ထားကြောင်းဖြစ်ပေါ်လာတဲ့ပြည်ပခအားလုံးအဆုံးသတ်ရေးအတွက်ရုရှားဘီလီယံနီယာတထေးကြီးနှစ်ဦးဖြစ်တဲ့မီခဲဖရမန်နဲ့အိုလက်ဒါရီပါစကာတို့ကတောင်းဆိုပြီးနိုင်ငံပြည်သူတွေအတွက်အဖြစ်ဆိုးပဲဖြစ်တယ်လို့ဖရမန်ကပြောပါတယ်အဲ့ဒီပြည်ပခါကတော့ရာစုနှစ်ချီညီရင်းကိုဖြစ်ခဲ့တဲ့ရုရှားအရှေ့ပိုင်းကစလက်ပြည်သူတွေနဲ့ယူကရိန်းပြည်သူတွေကြားမှာတွေးခွဲနေတာဖြစ်တယ်လို့ယူကရိန်းမှာမွေးဖွားတဲ့ဘီလီယံနာတထေးကြီးဖရက်မန်ကဝန်ထမ်းတွေကိုစာရေးသားပြောဆိုလိုက်ပါတယ်ကျွန်တော်ဟာအနောက်ယူကရိန်းမှာမွေးဖွားပါတယ်အဲ့ဒီမှာကျွန်တော်အသက်18နှစ်အထိနေထိုင်ခဲ့တာဖြစ်တယ်ကျွန်တော်မိဘတွေကယူကရိန်းနိုင်ငံသားတွေဖြစ်ကြပြီးလီဗစ်မြို့မှာနေထိုင်ကြတယ်အဲ့ဒီမြို့ဟာကျွန်တော်သဘောအကျဆုံးပဲလို့ရိုက်တာကမြင်တွေ့ခွင့်ရတဲ့အဲ့ဒီစာမှာဖရက်မန်ကကောက်နှုတ်ပြောဆိုထားပါတယ်ဒါပေမဲ့ကျွန်တော်ဟာရုရှားနိုင်ငံသားအဖြစ်ဘဝကိုဖျက်ဆီးလာခဲ့တယ်စီးပွားရေးတွေတည်ဆောက်တယ်ယူကရိန်းနဲ့ရုရှားပြည်သူတွေကိုကျွန်တော်နက်နက်ရှိုင်းရှိုင်းတန်ရုံးစဉ်ရှိတယ်လက်ရှိပြည်ပခါဟာနှစ်ဖက်ပြည်သူတွေအတွက်အဖြစ်ဆိုးပါပဲလို့သူကရေးသားထားတာပါရုရှားဘီလီယံနာအိုလက်ဒါရီပါစကာကလည်းဖြစ်နိုင်သမျှမြန်မြန်ဆန်ဆန်ငင်းငင်းရေးဆွေးနွေးပွဲတွေစဖို့ Telegram မှာ post တင်ပြီးတော့တောင်းဆိုထားပါတယ်ငင်းငင်းရေးအရင်အရေးကြီးပါတယ်လို့ Russia Aluminium Company ကြီး Russell ကိုတီထောင်သူ Paris Car ကတောင်းဆိုပါတယ်2016ခုနှစ်အမေရိကန်ရွေးကောက်ပွဲကြီးကိုဂျာဝင်ဆော့ဖတ်တယ်လို့ဆွဆွဲပြီးတဲ့နောက်ပူတင်နဲ့ဆက်ဆက်မှုရှိတဲ့ Dari Pascar နဲ့အခြားဩဇာရှိ Russia နိုင်ငံသားတွေကိုအမေရိကန်ကဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ထားပါတယ်ရွေးကောက်ပွဲမှာဂျာမန်ဆော့ဖတ်တာမရှိဘူးလို့ရုရှားကတော့ငြင်းဆန်ပါတယ်ပူတင်ရဲ့ယူကရိန်းကိုကျူးကျော်တာကြောင့်အနောက်အုပ်စုကရုရှားပေါ်ပြင်းထန်တဲ့ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ခဲ့တဲ့နောက်ရုရှားမှာနိုင်ငံရေးအာဏာစုပ်ကိုင်ထားတဲ့လူနည်းစုအတိုင်းဝိုင်းတွေကစီးပွားရေးကမောက်ကမဖြစ်မှုတွေနဲ့ရ
ရင်ဆိုင်နေရလျက်ရှိပါတယ်ခင်ဗျာ။ဖေဖော်ဝါရီလ28ရက်နေ့လည်ခင်း3နာရီအထိနောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါခင်ဗျာ။မီဇီမာ TV ကိုစောင့်မျှော်ကြည့်ရှုအားပေးကြတဲ့ပရိသတ်အပေါင်းနဲ့မြန်မာပြည်သူပြည်သားပေါင်းကိုဗစ် -19 ကပ်ရောဂါကကင်းဝေးကာဆေးရနာရှင်စနစ်ဆိုးလက်အောက်ကအများဆုံးလွတ်မြောက်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်။ထူးခြားတဲ့သတင်းတွေနဲ့ဒီကျွန်တော်တို့မကြခင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ။